chén phiền sa chén ba mi phía ดีเจเนเนเพียงเสียรออาเจซูရှင်ขอเสียรออีหุดอเสียรออีโกเจซูอาอีแม้นผู้สอทาดีกระโจเพียงเตนันนาตะเปตาตะมีญามากระโจจาจินဖြစ်ပါတယ်ခင်ဗျာเจซูရှင်ขอเสียรออีเยซูရှင်ขอเสียรออีပါတော်ဤတွေ့ဖုံဖုံအလုံးစုံကို ဒီဇင်သုံးနေဖြင့်ဆရာတော်ထမ္မငါးပါးတိက္ခာခံယူစောင့်ကြည့်ကြခြင်းဖြစ်ပါတယ်ဗျာအမှန်တည်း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 အမှန်တည်
How mindfulness can help in a time of crisis? Mindfulness is the practice of being in the present moment. DTA, okay. Learning to keep your attention where you want it to be. Attention,
เออแต่มันถ้าไม่ใช่ดีเลยจริงๆแล้วมาตติปัฏฐานဆိုတာကတမာတတိကိုတမာတတိကိုတတိပဋ္ဌာန်လို့ပြောလို့ရှိတယ်တမာတတိဒီငက်ငယ်ရှင်းပါတဲ့တမထမက်ငယ်ဖြစ်တယ်ဒါကြောင့်မလို့ဒီအနောက်နိုင်ငံအနောက်တိုင်းသိပ္ပံကဖွင့်ဆိုနေတဲ့ဥစ္စာဒီတမထကိုပဲပြောနေတော့မှရှိတယ်เนาะမှန်ပါဗျာအဲအဲ့ဒီဟာဘုန်းကြီးဒါကြောင့်ဒီ mindfulness it also often involves stepping back from one's own strong emotional reaction Seeing things more objectively Without getting entangled, getting swept up in the feelings, getting swept up in the feeling getting swept stepping back mindfulness doesn't eliminate dhammaniya jobi da nene baba no but mindfulness doesn't tadhi patane patte bi lo tu lo twei de atwe le ni o tin pya na no aku duriya pa ya ga di di ko ye sait khan sa che de ma ba go ma chin naw tou phwe da de mi shi do bu aya ya go po bi lo more objectively da dhamma daitan cha cha shu myin na dhamma daitan cha cha shu myin ko now stepping back pyan lo wa de tu a u ma Now, mindfulness doesn't eliminate stress. Stress ko amyet phet pit tar daw ma hoh ba bu le no now da other difficulties now ta cha akhet khe le le amyet phet shin pit tar daw ma hoh ba bu le however the dilemma le become by becoming aware of unpleasant thoughts and emotions that arise because of a challenging situation le ko ko sain khon ni de a chi yo phet paw la de sait khan sa che a twei khon ni lo daw ba phet le tadit pyu mi la de challenging situations
ကျွန်တော်တို့ဘုန်းကြီးလမ်းသွားရတဲ့မွေးတကောင်တွေ့လိုက်တယ်မွေးတကောင်တွေ့လိုက်ချက်လုံးချင်းစီချူရှင်ကအဲ့ဒါပဲအဲ့တော့ဘယ်လိုစိတ်ကတုံ့ငနဲ့တခါနောက်ပြန်ဆုတ်သွားတယ်နော်အဲ့ဒါကိုသူကပြောနေတာအဲ့လိုပြန်ဆုတ်တဲ့အချိန်မှာ mindfulness ရဲ့ဘာလို့ရမလဲဆိုတော့အဲ့ဒီလိုဖြစ်တာကိုတတိထားပေးပါတာကိုပြောနော်ဘုန်းကအဖြစ်သူကသူဖြစ်သွားတာပဲ process ไอ้ตะติถ้าไล่ได้ด้วยไอ้ตะติเนี่ยยอดตะติอ่ะอิงออคคิวไบลงไล่ได้ด้วยสเตรสก็วนลงไปแล้วพูดไปตัวนะสเตรสก็วนลงเสร็จแล้วไอ้สเตรสก็อเวนบีคัมมิ่งอเวร์ออฟเดอะสเตรสปะเนาะไอ้สเตรสก็เซฟมูโอ้ตะติปิ้วไล่มีได้ด้วยจังมึงสเตรสก็โกโกอะแทคไม่ลงไหนเนาะเว้ยสเตรสก็นะเบี้ยโยกถอดตัวบ่ล่ะจังมากเออแล้วกูตัวก็ไต่ปันนี่จะเล็ดด้วยจริงๆพี่ลงมาเล็ดด้วยอ้าถုတ်ไปแล้วตัวโหลบไปแล้วเปล่านี่เลยสึก ตัวเจลลี่ซิชูเอชั่นคุณน่ะมวยโหลไปถอดตั้งหมดป่ะซื้อเนี่ยดาบาไปဖြစ်ဖြစ်ตัวไอ้ตัวบาบาตาวนๆเบลูမျိုးဖြစ်เบเบย่าอยู่มวยตุ้ยไปซื้อเนาะดาตัวพี่สเตปปิ้งแบ็คก็ဖြစ်มาဟုတ်มั้ยล่ะคือเราก็ตะแหน่งนะครับเอ้ยหลุเปลี่ยนซุ้ดแต่คําพ่อนี่โหลอ่ะบาลุไปอ่ะมั้ยเลยสอตะดิท้าไปอ่ะมั้ยดาตะดิท้าไล่ได้ด้วยนอกถ้าผิดปอล่ะมั้ยวอรี่โหลสเตรสโหลแอนไซตี้ดาเลยไม่ล่ะတော့แล้วตะด
Mindfulness is a practical tool. Mindfulness is a practical tool. The Tibetan said, let do it. Atoyare, Kriya, Lena Kriya, the Mura, take on, no? Let do it, Kriya. You are Daruki, and Abana talk and had it, Daruki, and Ponyo, the Tibetan, the Bada, ye, Wohara, the Kumo, who's a dejadori, no? Religious term of hope and a baptism, so practical tool of Pedro. Practical tool of Pedro. Let me about that in the scientific Pedro. No? เออไอ้น่ะลูเมเรติโกตึกอีเจจีดาลูจีเนี่ยก็ถ้าลูเมเรียดิเคโกอู้ซอมแม่ลูเมเรียดีเจเนี่ยโตติโกตึกอีเจจังหมดพวกเนี่ยลูเมเรคิดปัญญาแตกดิโอบีดีเตียเนี่ยซีลิโอเลยสออะไรก็ပြောတာ To help you move beyond the immediate emotional reaction. ဘောပါလားဘောပါပါအဲ့လိုမရှိတော့တဲ့အကြောင်းဘုန်းကြီးကဒုက္ခောက်ခြင်းငဲောက်ခြင်းမရှိတော့ဘောပါလားဘောပါပါအဲ့လိုမရှိတော့တဲ့အကြောင်းဘုန်းကြီးကဒုက္ခောက်ခြင်းငဲောက်ခြင်းမရှိတော့ဘောပါလားဘောပါပါအဲ့လိုမရှိတော့တဲ့အကြောင်းဘုန်းကြီးကဒုက္ခောက်ခြင်းငဲောက်ခြင်းမရှိတော့ဘောပါလားဘောပါပါအဲ့လိုမရှိတော့တဲ့အကြောင်းဘုန်းကြီးကဒုက္ခောက်ခြင်းငဲောက်ခြင်းမရှိတော့ဘောပါလားဘောပါပါအဲ့လိုမရှိတော့တ
ဘာလို့လဲဆိုတော့ဘာလို့ပြောနေလဲဆိုတော့အဲ့ဒီလိုလုံးတဲ့အချိန်မှာတတိယထားမဲ့စတက်ပင်းဘက်ချိန်တလုံးတောက်ကိုချိန်တလန်းဆုံးတဲ့အချိန်မှာတတိယထားနေလိုက်မယ်ဆိုရင်တတိယကအော့ကျူပိုင်းလုံးလိုက်တဲ့အတွက်အမီဒီယက်အီမိုရှင်နယ်ရစ်စပွန်လုပ်တာဟုတ်လားအဲ့လိုအမီဒီယက်အီမိုရှင်နယ်ရစ်စပွန်လုပ်တဲ့အတွက်ကြောင့်ဒုက္ခကြောင့်ဒါခဲ့အခဲကြောင့်အဲ့လိုဒီမလာတော့ဘူး ဒါပြန်ကိုမှဖြစ်မဲ့သွေးသွေးတွေပါလိမ့်လဲမဖြစ်တော့ဆိုကြပါဦးခုနကလို့ immediate response နဲ့သွားလို့လဲလို့ရှိရင်မွေဆိုးတာဆိုရင်ဒုက္ခနေတော့နောက်ကနေထထွေလိုက်ရင်ဒုက္ခ
ဘောလားအမှန်ပါပါဗျာဒီတော့ခုနကလည်းအဲ့လိုထလိုက်တဲ့မျိုးစားဆိုကိုယ်ခဲရှာတုံးရှာတယ်တော့နောက်ခံမျိုးကိုယ်တွေ့လိုက်ရင်ဒုက္ခပါဘောလားအဲ့ဒါကြောင့်ဒီလိုထားဖို့เนาะအဲ့ဒါ มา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 ม
to help you move beyond elo tadi le tha ni lai de de ma le ai lo si tha jin ga ko twe let twe jin jin phit de twe ko to move no to move you beyond it the ko ye immediate respond lo ma emotional respond lo ma ha ko jaw lon twa de de ma lo phit daw no အလုပ်ရတော့အဲ့ဒီချိန်မှာတမက်ထူရပါနေနဲ့မွေတွေးတဲ့ဥစ္စာလက်ကမှမနဲ့မရှုတယ်မရှုလို့ရတော့မွေနဲ့ကိုယ်နဲ့နှပန်းလုံးနေပြီလားအဲ့လိုရှင်းပါဦးပါဒီဘယ်တော့မှမွေတွေးလောက်တော့ငါနေလို့အဆင်မပြေတော့ဘူးတစ်ချိန်တော့ကငါများဘယ်နည်းတွေးလိုက်မလို့ဆိုအဲ့ဒါနဲ့တွေးရတယ်မျိုးမျိုးလွတ်ပြီးနေပါပဲ Now practicing mindfulness will increase your calmness appreciation เนาะappreciation of things that really matter ကိုအတွက်တကယ်ကိုပြဿနာပါလို့ဖြစ်နေတဲ့ဟာတွေနဲ့ပတ်သက်ပြီးတော့တတိထားနေတဲ့အတွက်ကြောင့်အဲ့ဒီပြဿနာပါဆိုတဲ့အပေါ်မှာ calm appreciation တည်ငြိမ်တဲ့လက်ခံနိုင်မှုရလာတယ်လို့နော်ဒါတတိကိုလည်းသိရှိနေတော့တိတ်တတိထားစရာကောင်းပါဘူးတင်ပါဗျာတိတ်တတိထားစရာကောင်းပါတယ်ဒါကြောင့်မို့ဗုဒ္ဓဓမ္မများသည်ဘာနဲ့လား harmony ဖြစ်နေတယ်လဲဆိုရင်သိပ္ပံနဲ့ harmony ဖြစ်နေတယ်သိပ္ပံနဲ့ harmony ဖြစ် in conflict မဖြစ်ဘဲနဲ့ in harmony ဖြစ်နေတယ်ပဋိပက္ခပုံစံနဲ့မသွားဘဲနဲ့တဟဆာပုံစံနဲ့သွားတယ်အာမောတဟဆာတာအဲ့ကောနဲ့ဒါရီပေါ်လာတာကပညာဓာတ်တွေအတွက်ဒါဟုတ်ပြောတာဘုန်းကြီးပြောတာဒီမှာအင်္ဂလိပ်လိုဆိုအင်္ဂလိပ်လိုဆိုတာကလည်းသူတို့အတွေ့အရှိနော်ပြောအောင်နော် this will help you to observe yourself အဲ့တော့တတိထားနေခြင်းအဖြစ်နဲ့ဘာဖြစ်လဲဆိုတော့ this will help you to observe yourself ကိုကိုကိုရှုနိုင်မှတ်နိုင်တယ်ရှုနိုင်မှတ်နိုင်လို့ရအထောက်အကူဖြစ်လာပါမယ်တဲ့နော် and know yourself ကိုကိုကိုလည်းသိလာပါမယ် and be kinder to the people around you တဲ့ကိုပဝင်းရင်ကလူတွေကိုလည်းပို့ပြီးတော့အကျဉ်းသာတရားလေးဖြစ်ပါမယ်တဲ့ဘာဖြစ်လို့ဆိုတော့တတိယ occupant ဖြစ်နေတဲ့အခါကျတော့ဒေါသကလည်းလွတ်ခနဲ့ဖြစ်ခွင့်မရှိဘူးဒေါလောဘကလည်းလွတ်ခနဲ့ဖြစ်ခွင့်မရှိဘူးမာနအိတ်အပစ္စတိကလွတ်ခနဲ့ဖြစ်ခွင့်မရှိဘူးအဲ့တတိမရှိတော့ဘူးတတိက occupant မလုပ်ဘဲနဲ့ဒီ emotion တွေက hijack လုပ်ထားပြီဆိုရင်တော့အဲ့ဒါကိုဘာဖြစ်လို့ဖြစ်နေမှာမသိဘူးနော်အဲ့ဒါကိုပဲ getting entangled လို့ခေါ်တယ် getting entangled and getting swept in the feelings of the ozam alone နော်အဲ့ entangled အထုံးဖွဲ့တော့ဖြစ်နေဒီချိန်မှာနော်အဲ့ဒါကိုကျွန်တော်တို့တော့နားလာပြီးတော့ကိုပေါဝင်ရင်ကမိတ်ဆွေတကယ်ရင်းနှီးပုံမှာလည်းပို့ပြီးတော့ပြင်ထန်တတ်လာတယ်တဲ့အဲ့ဒါ who you are also suffering who is also suffering a ကိုလည်းပဲဒုက္ခဖြစ်နေတာပဲဆိုပြီးတော့ကိုပေါဝင်ရင်ကလူကိုပို့ပြီးပြင်ထန်တတ်လာတယ် meditation is a training ground လားဒါကြတော့ meditation ဖြစ်သွားပြီ mindfulness ကိုယ်တိုင်ကတော့ meditation ပေါ့နော် for learning mindfulness တဲ့သူကတရားထိုင်နေဆိုတာကတော့တတိပဋ္ဌာန်တရားကိုလေ့လာသင်ယူခြင်းတဲ့ဒီလိုဆိုတာเนาะတရားထိုင်နေဆိုတာဗါလေတတိပဋ္ဌာန်တရားကိုလေ့လာသင်ယူခြင်းဒီကြည့်လည်းပုံပြီးကိုယ်ကလည်း update လုပ်ဆရာမလို့ကိုယ့်ဘက်ကကိုယ့်ဘက်နဲ့ပြန်ကြည့်လို့လည်းအဆင်ပြေနေနေတယ်เนาะတရားထိုင်နေဆိုတော့တတိထားနေတာပဲဟုတ်တယ်မလားဟုတ်ပါရဲ့ဗျာဒီကားရည်ရောဘယ်လိုတမားမလဲလမ်းလျှောက်ရင်ဘယ်လိုတိထားမလဲစကားပြောရင်ဘယ်လိုတိထားမလဲအဲဆွဲလို့တော့ရင်ဘယ်လိုတိထားမလဲကိုတင်ယူနေတာဖြစ်တဲ့အတွက်တတိပဋ္ဌာန်ကိုတင်ယူလို့ဆိုလဲဒီကြည့်ရခွန်ကြီးတို့ကဒါအပ်စိတ်မှလောက်ချင်မရှိဘူးဒါပြိပက္ခမှမရှိသေးဘူးနော်ဟုတ်တယ်
The first, we meditate to become familiar with the with here now, and for a limited period of time. For here now, I could be disappointed in my nature for it. ยินดีละอ๋อลงตาบาเนาะเตียถ่ายในคาปฐมาซงละบาลงตาเลยสรุปปิสุปันเตเตมาเนี่ยยินดีอ๋อลงตาเออไอ้เฉยใบชาลิทายะบาเมเด้ตัวนี้งามันนี่ตะมุเซมเนี่ยกูพ้องนี่โหลเจอลงตึนโหลเฉยใบชาลิทาพี่แล้วลงอ่ะเนี่ยกูปิสุปันเตเตนอกดอกลงตาลาพี่สรุปไอ้เฉยนั้นอ่ะปิสุปันเตเตขึ้นละเอาได้กูเล่นตัวกูอนาคตกูเล่นตัวกู regularly practicing mindfulness will help us to love him. Regularly practicing mindfulness help us get better at it, and calming the mind and keeping things in perspective. challenging situation is three challenging situation go say the stepping back ဖြစ် challenging situation ဖြစ် stepping back ဖြစ် stepping back process ซีซั่นซีซั่น6เดือนเจ็ด7นาทีแค่ดูตะกว่าเตรียมถ่ายเจนဖြစ်ပါတယ်ခင်ဗျာကဲ7นาทีထားမှာမယ်ခု9ရက်ရှိပါပြီเนาะ50นาทีလို့ပြောတယ်ငါတော့9နာရီဝက်ရှိပါပြီเนาะ50นาทีတရားထိုင်မှာမယ်ထိုင်နေပုံစံလည်းသိနေပြီဆိုတော့စကောကိုဝင်တဲ့ထွက်တဲ့သူ့ဘာသူဝင်သူ့ဘာသူထွက်ကိုသတိပြုပါ ไอ้เสกอ่ะอู้ตะคาท่ามาก็ไอ้ဝင်เนี่ยเฉยมาเอเนี่ยเอပြီးတော့ထိတဲ့နေရာလေးเอပြီးတော့ထိတဲ့အချိန်မှာไอ้เอနေတဲ့ခံစားချက်လေးပေါ့เนาะ Thank you.
ไอ้ที่นุ้ยที่เนาะไอ้อะไรโหไปๆเมียนมีส่วนไอ้อะไรวิปัตตนาตะแม่ยะขณะๆเมียนวิปัตตนาแม่ดิขณะๆยะมั้ยไอ้วิปัตตนาแม่แท้มาก็เปฏิอย่างตัวเราสรุปอนุโลมญาณที่อย่างวิปัตตนาญาณมั้ย อนุโลม ญาณ ก็ทิศา 4 บ้าโหเมียนล่ะกูสิทธิ์เนี่ยกูเมียนล่ะ โอเคกตระปูรู้สิได้กตระปูจ้ะรอปุถุเสธิบัตรก็วิปัตตนาญาณเนี่ยอริยมัญญาณเนี่ยตัวผิดอ่ะเราพูดอยู่ว่าดิทิศา 4 ไอ้นี่ชื่อมาอุทยปยารุเบงการุการิตะเปียงลงผิดอ่ะบ่เอ้อวิปัตตนาญาณนี้จิเวเอ้อผิดแต่เป็ดตาริตะอัญญาล่ะบิซื้อยินอุทยปยาญาณผิดมั้ยเอ้อวิปัตตนาญาณไม่ใช่เลยวิปัตตนาแม่ไปใช่ดิวิปัตตนาแม่ดิจิเวเอ้อไอ้นี่ก็เราไปยินเจ็ดละมาเปียวโลกองมาว่าขุจินก็เอ้อไอ้ตะโบนุยตะโบนี้มาเว้ยไอ้ที่นุยที่ไอ้ตะโบนุยตะโบไอ้ปองไอ้มาเว้ยสึกเลี้ยวย่อ ไอ้เฉยมาโลภโทสะอิโมชั่นเนาะตึกปันบักก็ပြောတယ်อิโมชั่นလို့ခေါ်တယ်ဘုရားဘာသာဘက်ကပြောတယ်ကိလေသာတွေမလာတော့ကိလေသာတွေအကုန်လုံး release ဖြစ်သွားတယ်ဒီကလူရင်ကတော့ဒီတရားထိုင်တာရဲ့လူရင်ကအဲ့ဒါပါပဲအဲ့ဒါဖြစ်နေပြီဆိုရင်သူကနိမ့်မှန်နေပြီလို့ခေါ်တယ်အဲ့ဒါမဖြစ်ဘဲနဲ့ထပြီးအော်ရာတို့တခါထကတာတို့မျက်ရည်ကြခုံပေါက်အဲ့လိုမျိုးတွေဖြစ်တာအဲ့ဒါတွေကတော့တရားမဟုတ်တော့ဘူးလ
Thank you.
manga eri when that twat that ma e the bo nwe the bo le ya ni go wa ri ya met ti ang ku twa nai ne da jaung da go phaya dai ma swat ne ni lo ko de phaya dai ya ti ni ne be ta lo yu dai nai ya ja de ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဘလောက်မှာကြောက်နေရတယ်ဘလောက်မှာကြောက်လို့လေခင်ဗျာဘလောက်မှာကြောက်ပါလားကျေးဇူးဆက်ပါမယ်ခင်ဗျာတမပါခင်ဗျာစင်စင်ခနဲ့နေဖြင့်မေးစားဖြေစားဆွေးမေးစားပြောပြောရွှေရွှေစုံတမတပင်ဒုတိယပိုင်းစီစဉ်ကိုမိသားစုအနှစ်သာရဖြင့်ပြောရွှင်ကြည့်နှူးစွာစတင်ကြခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ပြီမင်းရတော့ကျင်သိမ့်စားမယ်တော့ကျင်သိမ့်တမပါခင်ဗျာ အဲ့တော့ကျင်းသိင်းပြီးအမေဦးမှာမေဦးပြီးသွားစဉ်ရှိလို့ဆိုတော့သူကဖြေပြီးရင်နားအေးတယ်။အဲ့ဆိုထားတယ်။မှန်ပါဗျာ။ဟုတ်ရဲ့။ကျင်းသိင်းပြီးနေ။ဘုဆင်ပိုင်းဂျင်းကျဆက်ချက်ဒီကွန်းနံပါတ်နှစ်ကိုဖြေဆိုပါမိဗျာ။မိကွန်းမှာဝင်သက်ပင်ပါလာသောဆန်သေးရှင်သည်ကတ်သက်ဘက်သို့ပြပါတယ်။ကတ်သက်ပင်ပါလာသောဆန်သေးရှင်သည်ဝင်သက်သို့ပြပါတယ်။ဘုသူတိအောင်ရှုနေတယ်။အဘယ်မ
ဖြစ်တဲ့တင်ပါလာတော့ဆင်းရဲခြင်းတည်းလေဝိသဘတ်တို့ဘာဖြစ်လာရဲ့ရာကြီးကြီးဖြစ်တာကိုမကြည့်ပဲအနေခက်တဲ့ဆန်းရဲခြင်းကိုသိအောင်ကြွရပါမယ်ဗျာသိတဲ့ဆန်းရဲခြင်းကိုဝေဒနာခန္ဓာပြီဝေဒနာနုပဒနာသတိပဋ္ဌာန်ခြေကနေဝိပဒနာမထသစ္စာနဲ့ကြည့်လိုက်ရင်ပဒနာရှိမဲ့ရပါတယ်ဗျာ ဒီကြိုက်ချက်သွားလို့ဒီကြားတဲ့အချိန်မှာမှတ်တဖို့ဒီရပါတယ်လို့ဘုရားကလည်းအာမတ်တော်ဘုရားတပည့်တော်မှာလည်းဆရာတို့ရှင်ကြီးလာသမအာဂနယုံကလည်းအာမခံရပါတယ်ဗျာဘုရားကချက်သွားပါတယ်ဗျာအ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 ာ
ဒီနစ်ချာမေခွန်းနံပါတ်3ကိုဖြည့်ဆိုပါမယ်ခင်ဗျာဝင်သက်ဒီအဘဲတို့ထိဝင်၍ခက်သက်ဒီအဘဲတို့ထိထွက်သည်ထို့သောတိနေခြင်းတွင်တင်းဤစိတ်ဒီအဘဲတို့ဖြစ်သည်တမထမဲ့ခင်ဝိပဿနာမဲ့ခင်များဖြစ်ပေါ်ကုန်ဖြည့်ဆိုပူဇော်ပါဝိရောယူသေးစွာဖြည့်ဆိုပူဇော်ပါမယ်ခင်ဗျာဝင်သက်ဒီနှာခေါင်းရဲ့အပြားလေးမှာ အေးအေးထိဝင်ဝင်သွားပါတယ်ဗျာထွက်သက်ဒီနှာခေါင်းရဲ့အပြားလေးမှာနှွေး၍နှွေး၍ထိထွက်ထွက်သွားပါတယ်ဗျာထို့သို့တိနေချိန်မှာစိတ်ဒီတည်ငြိမ်ပြီးစန်ဆေးရှင်းရဲ့ချုံမှုဖြစ်မှုကျမ်းမှုတဘောတွေကိုတွေ့ရမှာဖြစ်ပါတယ်ဗျာဒီခေနီယာကိုတမာတိလို့ခေါ်ပါတယ်ဗျာတမထမက်ခင်ဖြစ်ပါတယ်ဗျာ ဤရဲ့ဆန်ဆေးရှင်းသဘောလေးကလည်းချုပ်ပါတယ်ဗျာ။နှွေးတဲ့ဆန်ဆေးရှင်းသဘောလေးကလည်းချုပ်ပါတယ်ဗျာ။ဖြည့်၍ပြတ်တယ်ရင်းလာပါတယ်ဗျာ။အဲ့ဒါကဝိပဿနာကိုပြောနေတာဖြစ်ပါတယ်ဗျာ။ဝိပဿနာမက်ခင်ဖြစ်ပါတယ်ဗျာ။
ပြီးတော့သူပြီးဆိုအဖြစ်ဆိုပူဇော်အပ်ပါတယ်ဖျာအာတူတူအာတူတူကာတူအာတူတူနဲ့သူကသူလေးကိုပြီးတော့ပြီးတာပဲကဲနောက်ထပ်တော့ဒီရတော့ခင်ဒီရဖြစ်မယ်တင်ပါဖျာသူတို့ရေးပြီးပါညစုကတော့ဒီဖျာမဝင်လားတပြီးတော့ဒီ24နံပါတ်2ကိုဖြည့်ဆို့ပူဇော်ပါပြီဖျာ မေကောမှာဖေဟာဝင်သက်ထဲတွင်ပါလာတော့စန်ဆေးရှင်းသည်ထက်သက်ဘက်သို့ကူးပါသလားထက်သက်ထဲမှာပါလာတော့စန်ဆေးရှင်းသည်ဝင်သက်ဘက်သို့ကူးပါသလားထို့သို့သိအောင်ရှုနေလင်အဘယ်မဲ့ရရေအဘယ်အထိရောက်ရှိသွားပါသနည်းယောသေးစွာဖြည့်ဆို့ပူဇော်ပါမိဖေဖေဟာယောဂီသည်သတိပဋ္ဌာန်တရားကိုအားထုတ်ပြီဆိုရင်ရှင်းဥစွာစိတ်ကလေးကိုနှာသီးပြားမှာသတိကလေးကပ်နေတော့ ကတ်ထားပါဝင်သက်ထွက်သက်ကိုသိအောင်လုပ်ပါဝင်လာတော့လေရဲ့အေးနေတဲ့ sensation ခံစားမှုကိုသိအောင်ရှုမှတ်ပါထက်သွားတော့လေရဲ့နှင်းနေတဲ့ sensation ကိုလည်းသေချာစွာရှုမှတ်သိအောင်မိအောင်ရှုမှတ်ပါဝင်နေတဲ့မှာပါလာတော့ဝင်အဆုံးကလည်းထွက်သက်ပဲမကူးပါဘူးခင်ဗျာထွက်သက်တဲ့မှာထွက်နေတဲ့မှာပါနေတဲ့ထွက်သွားတဲ့ထွက်သက်ရဲ့အဆုံးကလည်းဝင်သက်စီကိုမကူးပါဘူးခင်ဗျာ အေးသဘောလေးကလည်းအေးမှာစရည်အေးမှာဆုံးပြီးအနှွေးသဘောလေးကလည်းအနှွေးမှာစရည်အနှွေးပါဆုံးပါတယ်ခင်ဗျာအဲ့ဒါထင်ရှားပါတယ်ခင်ဗျာဒီလိုဖြစ်လာပြီဆိုရင် sensation ကိုခန္ဓာဖွဲ့ရပါမည်ခင်ဗျာဝေဒနာခန္ဓာဖွဲ့ရေဝေဒနာနုပဒနာသတိပဋ္ဌာန်အခြေခံသောဝိပဒနာမေကသစ္စာနဲ့ရှုရပါမည်ခင်ဗျာခန္ဓာအနိစ္စဖြစ်ရေဝိပဒနာတမက်ရပါတယ်ခင်ဗျာ အနိစ္စတစ်ချက်တစ်ချက်မြင်တိုင်းမြင်တိုင်းဝိပဿနာတမက်တမက်ရပါတယ်ခင်ဗျာအဲ့ဒီဝိပဿနာမက်တွေကိုအရိယာမက်တွေကိုပြောင်းရောက်ရှိသွားမှာဖြစ်ပါတယ်ခင်ဗျာဆရာတော်ကယူသေးစွာရှောက်ထားအပ်ပါတယ်ခင်ဗျာအာတူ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 တ
ီမဆာဆန်ဒီမှာစမပြေဒီမှာရေသူဖြည့်ပြီးရကြမေဦးတော့မှတ်ထားတယ်ဒီတို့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 မေဖို့အရင်ထပ်ပါမယ်ပုံပုံအိယာထချိန်မှာဘလို့ထလာဖြစ်တယ်လေဘလို့သတိထားရထရမလဲခိခါရရခိခါအားလျော်စွာအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်ဖြည့်စုံပူဇော်ပါတတိယဖြည့်ပါမယ်ပုံပုံအိယာထချိန်မှာအကုသို့အတွင်းနဲ့အိယာထလာကုသို့အတွင်းနဲ့အိယာထလာဆိုတာကိုမိမိကိုယ်ကိုအမြဲစစ်ဆေးရပါမယ်ခင်ဗျာဒီနေ့အိယာထတဲ့အချိန်မှာအခုတို့များနဲ့ထပြစ်မယ်ဆိုရင်တော့လုံးဝတန်ဖိုးမဲ့သွားပါမယ်ခင်ဗျာသူတော်ဘာကိုတက်မယ်ဖြက်မယ်လို့လုပ်နေတဲ့ဗျာပါဒသူများပစ္စည်းကိုတင်ပိုက်ခြင်းနဲ့အဘိစာဘယ်ဘာသာရေးဘယ်ဘာသာအစုံအမကိုမှနားမထောင်ပဲကိုယ့်အကိုထင်ရမြင်ရလုပ်ရှင်နေတဲ့မိစ္ဆာဒိဋ္ဌိဒီမနောဒုစရိုက်၃ပါးနဲ့အိယာထမိပြီဆိုရင်အစိုးဆုံးအခုတို့ဇောတွေဖြစ်ပါတော့မယ်ခင်ဗျာဒီဘဝမှာအခြားကုသိုလ်လေးတွေကထောက်ပံ့နေပြီးအကျိုးမပေးသေးတော့လေဒီကံဒီဒုတိယဘဝကတ်တည်တဲ့ဘဝမှာကောင်းဖို့လားလာမရှိပါဘူးဖေ။အင်္ဂလိပ်လိုပြောရမယ်ဆိုရင်တော့ sincerely honestly you should always observe your mind every morning as soon as you wake up whether you wake up with demeritorious thoughts or meritorious thoughts your life is valueless when you wake up with demeritorious thoughts ယေရှုဖះရှင်ကလည်းမက်ကင်၈ပါးမိမိစိတ်ထဲမှာအမြဲပေါ်ဖို့နဲ့တစ္ဆာ၄ပါးတရားမိမိတို့ရဲ့ဉာဏ်ထဲမှာမြင်လာဖို့ကိုဖះရှင်ကလမ်းပြပေးခဲ့ပါတယ်ခင်ဗျာလမ်းပေါ်ရောက်အောင်တော့ကိုယ့်အကိုလျှောက်ရပါမယ်လို့ဟောခဲ့ပါတယ်ခင်ဗျာမိရောတို့ OGM အဖွဲ့ဝင်များဒီအလုံးတရားမှကံကောင်းကြီးတစ္ဆာနိုင်တော့ရဆရာတော်အရှင်ကေလာတိုက်ဥဆောင်မှုဖြင့်ဒီနေ့အေရာထချိန်မှာပိယိတ်ကရားနာဆရာတော်ရဲ့ပို့ချပေးတဲ့ lecture များကိုနားထောင်ခြင်းဖြင့်နေ့တိုင်းကုတောသောမေသောများနှင့်အိယာထရပါရဲ့ဗျာဆရာတော်အရှင်ကေလာတာ is leading all of us to observe mind
observe our mind as soon as we wake up. You can wake up with meritorious thoughts. You can begin your life with meritorious thoughts. This is to the Okay, now that Taiwan, but when we are in, when we are in Taiwan. ဒီအထာတိတာကိုထိဝင်ဝင်တဲ့ဆန်ဆေရှင်၊နှွေးရည်နှွေးနာတိတာကိုထိထွက်ထွက်တဲ့ဆန်ဆေရှင်၊အေဂျင်နှွေးဂျင်တို့ရည်ချင်းချင်းကိုတွေးလာပြီးဆိုရင်ယောဂီဒီငြိမ်းလာပါသည်တရား။အဲ့ဒီလိုငြိမ်းလာပြီးဆိုရင်ရုံရောစိတ်ရောငြိမ်းရည်နဲ့သဘောဖြစ်လာပါတယ်တရား။ အဲ့ဒီချိန်မှာယောဂီဒီမိတိဒုက္ခဝိညာဉ်သုခဝိညာဉ်ကိုမခံစားရပါ။အလယ်အလတ်ဥပ္ပခာဝိညာဉ်သဘောနဲ့ငြိမ်ပြီးနေပါတယ်ခင်ဗျာ။ပတ္တိလေးကိုဒီတိုင်းထားပါကမြတ်မွန်ပွင့်သေးပါခင်ဗျာ။ငြိမ်ညူးချောင်းတရားတွေမှာပဲရှိပါသေးတယ်ခင်ဗျာ။ဆိုပတ္တိလေးကိုတန်မောစဉ်တန်ကောင်းစွာဘောဓိအတိဉာဏ်ဟင်ကဒီသာစိတ်ပိုင်းတွေထပ်ပြီးအဲ့ဒိတ်လုံးမှသာအတိဉာဏ်ကိုဖွင့်စေပါတယ
ดุกาติสาอุปิไลปิติสาบอเรเจติญญังอุปิ้นทวาสิบาเรพะยาสาธุสาธุสาธุดุกาดุเอตะกาเมญจ่อภิเมตะกาเมญจ่อปิ่นดอมะยามอปิ่นทามะดอมะยามอติมาพะยาพะบงตะบี้ดอดีตวัน26นัมเบอร์2อ่ะพะยา
When that head in Palazzo Sanzichin, the Totet to Kubatala, Totet Ma Palazzo Sanzichin, the Winter Pet Kubatala, Totu T. Anshu Nili, a pair Meguya, a pair a T. Yoshi Bane Matani. When that head in Palazzo, either was Sanzichin, the Totet to Mayape, when the net to a choda by the Shimpea, Totet head in Palazzo, neither was Sanzichin, the left Winter Pet to Mabube, Totet net to choda by the Shimpea. Dilumi Sanzishingu with a neck canna pay the deeper tan a chick and the Ubatana Mecca disappears. You are the job. Ubatana the met Yabadi Shimpea. Either all the Ipu ma be son dobby, neither all the Nemu mada be son dobare. Daga dinya ne shooting them who were pinya pin shooting the pipale pia. Belumu pay that away pipi. Did dan shoot the a dinya do go. Yashima pipale Shimpea. This is the point the Buddha went to share. Da Myeswapyae Adiga Pijan no Lu Yin Phit Ba Di Shin Phaya. Di Dan Shu Ba Ga Vipassana Metti Takhu Pi Takhu Ya Bi. Da Din Ga Nirodha Ma Thawara Nirodha Do Sai Yauk Twa Nai Ma Di Shin Phaya. Myeswapyae Guru Dai Ama Khan Tha Da Lu Phong Phong Ashin Pi La Da Guru Dai Thauk Khan Tha Di Dwe Mimi Lu Jin Do Tamet Takhu Do Amyan Song Sai Yauk Nai Ma Di Shin Phaya. ဒီပြီးတော့တော့ဘုံဘုံကျေးဇူးကြောင့်နိမ့်မှန်လမ်းမှန်ရှုတတ်သဖြင့်ဘုံဘုံအမြားစွာကျေးဇူးတင်ပါလို့ရှင်ဖေဟာပူဇော်ခရော့ပါရှင်ဖေဟာအာသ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 
ကိုယ်တော့ဒီတို့ဇုံဒီအိုဂျင်နဲ့ရှင်းပြီเนาะပတ်သက်တိတန်ဖို့ပတ်သက်တိလေးကသူ့အတူထားရင်တော့ညညူးကြောင်းမယ်เนาะတမပေါ့တမပြန်တန်ဖို့စင်ဖြစ်လာအောင်သူ့ကိုရှုရတာအဲ့ကြမှာပတ်သက်တိတန်ဖို့စင်လို့ဖြစ်လာတော့ကျမ်းမာရေးတော့ရပြောနေအဲ့ဒီတန်ဖို့စင်နေကိုယ်ပိုင်ထဲမှာဖြစ်ပြီဆိုရင်ကျမ်းမာရေးလည်းကောင်းတယ်တဲ့เนาะ ဟုတ်သွားသူကအဲ့ရှိတဲ့အက်ဒစ်ရှင်လို့ခေါ်တဲ့မူရဲ့ဆေးဆွဲအရဲဆွဲလဲတက်တာသွားတာဆိုတော့ကျမကြီးကောင်းတယ်ဆိုလဲမသေးကြဘူးလားသေးကြပါလေခင်ဗျာဘုန်းကြီးတို့အရာထဲမှာလူတယောက်ကျမကြီးမကောင်းရင်အဲ့ဘုဇင်တုတ်ကိုရွတ်ရတယ်ဆိုတော့အဲ့ဒါပဲပြတ်တကားတန်းဦးလင်မယားသွားမယ်ကျမတန်းဦးမဟုတ်ခင်ဗျာဘုန်းကြီးဗျာဒေးတော်လီစစ်ကမိဂုဏဘတ်တော်ကိုပြေဆိုချောက်သားခြင်းပြု
अबेदो ठीठ वतनी ठोडो ती नेचें द्वे ते इसे दी अबेदो चितनी तमता मेके विपदना मेके म्या फिपो पुंगु फिसु पुजो बाउ तो मेगुंगु फिसु शौटा क्वे पिवा भया वंदती नखाउ इ अप्याली मा एयु एयु ठी वन द्वा बारे भया ठोतत दी ले नखाउ इ अप्याली मा नुई नुई ठी वन द्वा बारे भया एरी छै मा सै गले दी ती ngain नि बारे भया सजे के छौ तिमु तिमु तबो ले को ले ตีนใหญ่นี่ล่ะก็ตมาริขอบาเลยเปียตมถะแม่เกมาเปียเอ้เดสันซีชินตโบก็เลยชุบเดนี้เดสันซีชินตโบก็เลยชุบเดพี่ๆเป็ดเดดีโลเมียนล่ะวิปัตตนาแม่เกมาปัญญาแม่เกมบาพี่แม่เกมสิปาลงอลุลุนี่บาพี่เปียเจนาผู้ชุบตาผิดเดด้วยเวทนาวิปัตตนาตริปตันชีกันโด मैं
Pien kutara waru mokumya kain zuru lemya pien ta ere bilo yin hobe tome wa mambu kalmi mokle yaru manan kha mondo be tome malkin le tu ro ke ma bo mo ya ego number 9 ma bya patati go shu bon tissa le ba di yin nyan pwet la bon lo go de 27 dhamma le cha la dai chi so pu so ba de tin ga niyora tissa phit bon thara niyora tissa phit bon lo go le pwa lwe an phi so pu so ba so le me gung go phi so pu so ba me bya patati le di phit bi pyet tet de taya ma mye ba u bya naisa taya ba bya ana cha patati le di dukkha tissa ba bya patati le naw ma tan plus body plus tin ga ne update lo lai de atwe shu ni de then bless body bless in ga di mega tissa ba phya dukkha tissa ne mega tissa twe ni ba phya a na cha patati tan bo sin di patati ati nyan go kaung saw phit de tan do in ga a sei pai ma phya patati so le dukkha tissa go tan bless body bless in ga so le mega tissa ne shu ni de kha tamodiya tissa win win ma shi ba phya tamodiya tissa de ni ba yu phya tamodiya tissa di shu lan yin a lo lo pe twa de a pe kan tia ba phya ma shu yin tamodiya Muria de Mave Nibi Doka Beyama Mepia, Shulai de Tret Muria Tidora Pia, Teche Shulu, Teche, the Muria Tira, Teche Doka Lumia Balepia, Teche Shulu, Teche Nesam Yenai, Teche, the Muria Tiri, Teche Doka Lumia Quina Valepia, Elo Doka, Teche, Teche Lumia Lana Gube, the Dinga Niora Lupa Valepia, the Dinga Niora Mamini, and Tara Niora de Nina Maupia, the Muria Tisa Tira, Doka Lumia. ဒီရင်ကနေရောတာဖြစ်ပါတယ်ဗျာဒီရင်ကနေရောတာတွေရှင်းလာမှသာရနေရောတာကိုနှစ်သက်တက်လာမှာပါဗျာဒီပါရှာထားပါတယ်ဒီကုမြတ်ခိုင်စိုးရေးမဖြေတာအတန်မကြတာကြာပြီတခါကြီးဖြေသားမအောင်လို့ဘာဖြစ်လဲဒါတပည့်တော်ရင်းပေးတော့၆ဓာတ်ဖြေတော့ပါဗျာ တင်းနဲ့စကြဝဏ္ဏဖို့အဖြစ်ကိုဝိပ္ပဗျာတတ္တိဟူသောတရားလေးဖြစ်လာအောင်ဝင်သက်တတ္တဓမ္မပါတယ်ဆန်စစ်ရှင်ရဲ့သဘောအေးသဘောနွေသဘောအဲ့ဒါလေးတွေကိုပိုင်းခြားပြီးတော့ရှင်းနိုင်ပါတယ်ဗျာဝင်သက်စီနှာခေါင်းရဲ့အပြားလေးမှာအေးအေးထိဝင်သွားပါတယ်ဗျာတတ္တိလည်းနှာခေါင်းပြားလေးမှာနွေးနွေးထိပြီးထွက်သွားတာကိုသိရပါတယ်ဗျာအေးအေးထိတယ်ထိဝင်ဝင်တယ်နွေးနွေးထိထွက်ထွက်သွားပါတယ်ဗျ
ပြတ်မှုသဘောကိုလည်းသိနေပါတယ်ဗျာ။တင်းရည်တွေကတမာတိမကင်ပါဗျာ။အဲ့ဒါဆန်းရှင်းဆန်းရှင်းသဘောကလည်းချုပ်၊နှွေးတဲ့ဆန်းရှင်းသဘောကလည်းချုပ်။ဖြစ်ရပြတ်တဲ့ဒီလိုမြင်လာတာကိုဝိပဿနာလို့သိတာရပါတယ်ဗျာ။ပညာမကင်လို့ဆရာတော်မိန့်တော်မူပါတယ်ဗျာ။ငကယ်ရှိပါလုံးပါသွားပါတယ်ဗျာ။အဲ့ဒီဝေဒနာကိုရှုနေတဲ့အတွက်ဝေဒနာနှုတ်ပတနာသတိပဋ္ဌာန်အခြေခံတော့ဝိပဿနာဘက်
တရားရှိမှတ်တဲ့ယောဂီဟာဒီငြိမ်ပြီးတော့ငြိမ်သက်လာပါတယ်ဗျာဒီလိုငြိမ်သက်လာရင်ရုပ်ရောစိတ်ရောငြိမ်ရတဲ့သဘောလေးဖြစ်လာပါတယ်ဗျာဒီချိန်မှာယောဂီဟာမိတိဒုက္ခဝေဒနာဒုက္ခဝေဒနာမှာပကံသားရတော့ပဲအနေနဲ့ဖြစ်တော့ညွေကံဝေဒနာသဘောနဲ့ငြိမ်ပြီးနေပါတော့တယ်ဗျာအဲ့ဒီအချိန်အတော်နေကောင်းနေပါတယ်လို့ဆရာတော်မင်းတော်မူပါတယ်ဗျာ ပဒတိလေးကိုဒီတိုင်းထားပါကညမမွင့်သေးပါဘူးဗျာ။ယဉ်ကျေးကြောင်းတရားထဲမှာပဲရှိပါသေးတယ်ဗျာ။ဘုပဒတိလေးကိုသံဘောစဉ်တန်ကောင်းစွာဘောဒီအတိဉဏ်ကိုဖြစ်စေတတ်သောအင်္ဂအင်္ဂအစိတ်ပိုင်းနဲ့တက်ပြီးအပိတ်တော်မှာသာအတိဉဏ်ကိုပွင့်စေပါလေဗျာ။ဆရာတော်ဗျာအကျိုးသာရှိဖို့တောက်တာအပ်ပါတယ်ဗျာ။အာသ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 ာ။ကဲမခင်လေးသူဖြေမယ်မခင်လေးသူဖြေမယ်။ပြင်မလို့ခလျာဖြေမယ်ပြင
ဒီတနည်းစီမှာဓမ္မလက်ချာမှာမိခွန်းနှစ်ပတ်ဝန်းကိုဖြည့်ဆို့ပြီးတော့ထုတ်ပြပါဘုရား။ဒီကမှာဗျာအိယာထားချိန်မှာဘယ်လိုထလာဖြစ်တယ်လဲဘယ်လိုတတိထားရထားရမလဲခေခါအားလွယ်စွာအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်ဖြည့်ဆို့ပြီးတော့ပါဒီပါဗျာ။မနေ့မိုးလို့အိယာထားချိန်မှာဘုရားပြီးတော့ဟာဥဒ္ဒေစိတ်အတွင်းနဲ့ထားဖြစ်သလားအကုဒ္ဒေစိတ်အတွင်းနဲ့ထားဖြစ်သလားဆိုတာကိုစဉ်းစား
every morning as soon as you wake up. Whether you wake up with the hematuria
the meritorious thought or meritorious thought. Your life is valueless when you wake up with the demeritorious thought. အခုတို့ဤတံပြန်တုတ်ပြန်မှုကိုမခံစားရသေးဘူးလေအဲ့ဒီဖြစ်ချက်နဲ့တရားပေါ်မှာဒီကြည်ပျက်စီလို့တဲ့တရားအကျိုးရှိလို့ပဲပြပါတာတွေတရားဖြစ်စီကိုယ်ပိုင်တင်းချင်းအပိုင်ချင်းရယူခြင်းနဲ့အပိစာတွေဘေပါတာရေးဘေအဆုံးမကမနားမထောင်တော့ပဲကိုထေရမီယာလုံနေတဲ့မိစ္ဆာဒိဋ္ဌိတွေစားတဲ့အပိစာပြပါတာမိစ္ဆာဒိဋ္ဌိဆိုတဲ့မနောတုစိတ်အုံမနဲ့အိယာထားမိပြီဆိုရင်အိယာထားကမေတာသူ့ဇောတရားအခုတို
ဒီနေ့ကျွန်တော်တို့မရှိတော့ပါဘူးခင်ဗျာအဲ့ဒီဇောတဲ့ကြောင့်ဒုတိယမြောက်သားပြီဆိုရင်တွားရလန်ကြောင့်ကတကြောင်းသေးပဲရှိပါတယ်ခင်ဗျာဒီဘဝမှာအခြားကုသိုလ်လေးတွေကထောက်ပံ့မှုရှိလို့အကျိုးမပေးသေးတော့လဲသေချာနည်းဒုတိယကနေတဲ့ဘဝမှာတော့ကောင်းဖို့လားလားမရှိပါဘူးခင်ဗျာအဲဒါကြောင့်ဆရာတော်မှဦးကျန်တပည့်ပြိတ္တများကိုနည်းနည်းပိုင်းအိယာထားတိအခါငါဒီပယ်စိတ်နဲ့အိယာထားဖြစ်တယ်လဲ Kudu Zainet Hapshitala Sudago, sensitive for me, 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 Kudu Zainet Hapshitala
that you can begin your life with meritorious deeds or meritorious thought. That's how the reader will have Jesus Shesiare, Len Yu Hobjo Mija, Mene Eya Nunu Chin, Namini Lao, Winter Tata Go, the D-Circle Light Chin Chin, Emi Daya, Sam Meneke Nai Ma, Kudo Adui, Kudo Lone, Satin Nanke Bale Kya. Now, Mimokalia. ไม่ได้เลยตัวตัวนี้ก็แบบเนี้ยเออจริงๆมันเนี่ยโอเคเนาะเนี่ยดีอ่ะเมนูมันก็บาอูเปียที่โหเว้ยพี่สุรุอยู่อ่ะเปียเออเจ้าพี่รอรู้ดีไตเตยอ่ะมวยละกระเดะอ่ะพุทธบาลาขึ้นละราหมอบาอูเปียแต่อยู่ยะลาพี่รอมาเตยอ่ะรอฤกุนายอยินเนี่ยมาเตยอ่ะรอกูโปโมจิญโญพี่รอมาพุทธบาลาขึ้นละราบาเปีย ဟုတ်ကောပါဘုရားတရားပါမယ်ဗျာအဲ့ဒါလာမြင်မြတ်ပြီးဖြူစင်တဲ့အတင်းကြီးတဲ့ဘုရားနဲ့ဒီကိုယ်တိုင်ကြုံတွေ့ပြီးတော့မှတင်ပြပေးခဲ့တဲ့ဓမ္မဟောပြောဆုံးမှခဲ့တဲ့တရားဓမ္မသူမရတဲ့ဒီမြေပေါ်မှာမနဲ့အဲ့ရထားမိုးလင်းကလေးကကိုယ်စိတ်ကိုယ်ပြန်ပြီးတော့စစ်စစ်ကြည့်ပါသူ့ပြန်ပါတယ်ဗျာကိုယ်စိတ်ထဲမှာအခုတို့လည်းပဲထားပြစ်သလားကုတို့လည်းပဲထားပြစ်သလားအဲ့ရထားတိုင်
wait with them meritorious shot or meritorious stop at ya dilo mon ya de buddha ba da tia ri a thung na de di nye chi paw ma tapi ro ro de ya ni tan gwe ya ni ye ยานิจาเยด้านเนี่ยมะเนอิยาถะบีโซยิงอกุโตโซนิเนเนี่ยถะติบีโซยิงบวะหาลงวะตัมโมเมตวาบาบีเปีย It is well less when you wake up with the demeritorious thought your life is well less อะเปียทีโนผู้บวชตัมโมเมตเนี่ยเมสวาเนี่ยกาตุเมหิเกสะปาตะบันอัคขะตาโรตถาคตาโนแลญญ์ญ์ปะตาบาเลยเปียทีนี้ทีนี้ด้วยแลญญ์ปะบีนี่ดาเวจิตตาฉิตตะมีโนแลเมปะบีเก่บาเลยเปีย ชาวมาดีรอดูมาเปียพ้องๆอ๋อตะบี้รอดูเนี่ยเสียรอพ้องๆชิงมาดะมหากันนะยมมาแลเอียถะลาเนี่ยกุตุซอแม่ซอเนี่ยผิดเนียงอสินอู้ซอมุเป้นี่บาเลยเปีย I am leading all of you as well you can wait at with them meditate this bana today you can observe your mind clearly and you can begin with them meritorious this meritorious topic วีรอดูดิ มะเนี่ยถะบีสุกระเดะกะมะเนี่ยพ่อๆเปยเตียนามะเสียรอพุทธะเดชะยินายุยะเมสุเดกุตุเซ่เนี่ยท้ามีเดอะคาจาโรถะถะจิมมาผิดบีปัวตัวเดกุตุโซริยะเล็ดเปี่ยวตะเสร็จตีมากระเดะตะเด้งสุรอดีกระเดะตะเด้งฤสุขาสักกาผิดเนเดโกยเอี้ยถะถะจิมผิดเนเมกุตุโซริโกตั่วจุ้ยโลอะมะไหนมาอูพะยาเอตุกุตุโซริถะคาถะกาผิดอ๋อสุขาดีเอี้ยท้ายะบาเมพะยา
ตะเมียเอเชียผีได้หนูตายมาเลยพี่ตะเมียเลยแม่บ้านเต็มมาเลยพ่อๆเกมาสอนยาเลยเกอะหลุสุเลยโอเคเมคงอ่ะไอ้อ่ะถ้าเฉยมาเบลุถ่าล่ะผิดตะเลยเบลุตะดีถ่าอยู่ถ่ายะเมแค่อาอาเลยว่าเองไงเนี่ยมานบาตาทิ้งทีสุบาสุเลยเมคงก็ทีสุบาเมพะ You should observe your mindfulness sensitively, and as soon as you wake up, where are you? Wake up with the demeritorious thought or meritorious thought. So, if you are tired, then you need to go home. You do something, tap it, lah. You do something, tap it, bad, lah. You should always observe your mind sensibly every morning as soon as you wake up. Aya tha bai su ye sait ko pu bian san sai ya ba ma phya. It is valueless when you wake up first thought. Your life is valueless. Aya tha da ne da bai ne a ku tu sait dui ne tha phit bi su ye tin ye bwa ha tan bo mae ra ba le phya. Taya dama ri thong ka ni de ne ni bo ma tat ne phya me tu nya a po ma ti chi pyet si sait ya ba da ri tu nya pyet si ko ko bai tain pai chin ne a pai sa ri be ba da be a so ma ko ma nam thong le be ne ko thin ya mya lou ni de mai sa daiti so de mono du sia 3 ba ne ai ya tha mi bi so yin tai chao sia ka ma le phya ai di du sia 3 ba law so wa de a ku ko so ri ma shi ba u phya ai da chang du du sia myaw twa ba bi de phya di bwa ma ta cha ku tu le ri ya thau pat mu shi lo a chou ma pe the be me lo te khan ni du tiya kat ni de bwa le ma do tu ha kaung mu ala la ma shi nai no ba u phya you should always observe your mind when you are wake up whether demeritorious dot or meritorious dot where you wake up meritorious You should always observe your mind in every morning. I am leading you. I am leading all of you to observe your mind as soon as you wake up. You can wake up with a meritorious deed. ไอ้ห่าท่าลาดาเนี่ยตัวเยสึกกูกูเปลี่ยนสิบางาฮะกูตัวสิงเนี่ยท่าลาดาล่ะอ้ากูตัวสิงเนี่ยท่าลาดาล่ะสุดาเปลี่ยนภิยมา39ผู้ด้วย I am leading all of you so you can observe your mind correctly. You can be in your life with meritorious deed meritorious dot phong phong shin kila ta ga ojia mita su a long ko u saung mu pe nei ba le phya ko ba da ko ni me so yin me na a ya tha chei ma ku tu sain na tha phit pu khet khe kaung khet khe nai ma le phya phong phong ke tu do sedana mitta bala bwa ne tin pya pe ni de kalyana mitta ne ku paung ko sa mi de a kha ma ma na ta ya na pu a ya tha me so bi do ma ku tu zo ri ne a ya ga ni tha phit ba le phya ကိုယ်တို့ဇော်ရီဟာလက်ဖြောက်တစ်ချက်တင်းကလေးတသိမ်းပါလေဗျာဖုံဖုံရဲ့ဥဆောင်မှုကြောင့် OGM မိသားစုတွေရဲ့တနေ့တာကိုကုသိုလ်ဇော်မက်ဇော်ရီနဲ့စဖြစ်အောင်တတိထားပြီးအဲ့ရကထားဖြစ်ပါလေဗျာ You need to update your mind as soon as you wake up You should always observe your mind and mindfully When you are wake up with the demeritorious you wake up the meritorious thought စိတ်ကိုအမြဲတမ်း update လုပ်ပေးနိုင်ဖို့လိုပါလေဗျာမနှက်ထားတဲ့အချိန်မှာအာကုသိုလ်နဲ့ထားဖြစ်သလားကုသိုလ်နဲ့ထားဖြစ်သလားဆိုပြီးတော့စိတ်ကိုအမြဲတမ်းတတိထားရှိနေဖို့လိုအပ်ပါတယ်ဗျာယုတ်ဒီစွာရှောက်ထားပါတယ်ဗျာအာအာဒီတော့လိုက်တာဒူဘုံလုံးဝတော်လိုက်ကြတာဘုံပြစ်သမားတွေကမဟုတ်ဝါဝါခိုင်ဝါဝါခိုင်ချိမဲ့ဝါဝါခိုင်ပြီးပြီလို့ထင်အခုဒီလိုနော်အဲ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 ပဒတိတရားဖြစ်ပေါ်စေပဒတိတန်ဖိုးစေဖြစ်အောင်မိတို့အပ်ဒိတ်လုပ်ရမည်နီးသစ္စာတရားများကိုပေါ်လွင်စေညံမွေးအောင်ဖြစ်စို့ပူဇော်ပါပဒတိတရားဖြစ်ပေါ်နေတဲ့အချိန်ပဒတိကိုဒီတိုင်းထားမယ်ဆိုရင်ညံမပွင့်သေးပါဘူးဝိပဿနာညဉ်းညူးကြောင့်ပဲရှိပါသေးတယ်ပဒတိကိုညံပွင့်အောင် M+ body+ အင်္ဂါဆိုတဲ့အတိညာဉ်ကိုကောင်းစွာဖြစ်စေတတ်သောအင်္ဂါအစိတ်အပိုင်းနဲ့အပ်ဒိတ်လုပ်တဲ့အခါအပ်ဒိတ်လုပ်ရပါမယ်ပဒတိကိုခန္ဓာဖွဲ့ပြီးရှုတဲ့အခါမှာတန်ဘောစင်စာလေးထပ်တိုးလာပါတယ်ပဒတိဒီစေတသိက်90တည်းကတစ်ခုဖြစ်တဲ့အတွက်
သင်္ခါရခန္ဓာဖွဲ့ပြီးတော့ဓမ္မနုပ္ပတနာနဲ့ဓမ္မနုပ္ပတနာအခြေခံနဲ့ဝိပဿနာမဂ္ဂတစ္စာနဲ့ရှုရပါမယ်။သင်္ခါရခန္ဓာသည်အနေစတရားပါ။အနေစတရားသည်ဒုက္ခတစ္စာ။ပတ္တိတိသည်ဒုက္ခတစ္စာပါလားလို့သိတဲ့အတွက်အသိဉာဏ်တစ်ချက်ပွင့်လာပါတယ်။အသိဉာဏ်ပွင့်အောင်နောက်ကနေတံဘောရီအင်္ဂါနဲ့အပိလုတ်တဲ့တွဲလုံးသည် တမနုပ္ပတနာအခြေခံနဲ့ဝိပဿနာမဂ္ဂတစ္စာပတ္တိလေးဒီဒုက္ခတစ္စာပတ္တိလေးရမမြဲပါလားဖြစ်ပြီးပြတ်သွားပါလားဆိုတဲ့ဟာကိုမြင်လိုက်တဲ့အခါမှာမဂ္ဂတစ္စာဆိုပြီးဉာဏ်ပွင့်လာပါတယ်ပတ္တိလေးဒီဒုက္ခတစ္စာရှုနေတဲ့တံဘောဒီအင်္ဂါဒီမဂ္ဂတစ္စာပတ္တိဒီဒီပြီးတော့အဋ္ဌဉာဏ်ကိုဖြစ်စေတတ်သောအင်္ဂါအစိပ်ပိုင်းလို့ဗုဒ္ဓဟောကြားခဲ့တယ်ဒုက္ခတစ္စာနဲ့မ
ตมุติยะติสสะเปไรทุกข์ก็ลุ่มหยอดเลยไอ้หลุ่มหยอดดาวก็ดีย่อดาหลุ่มเป่าบาเลยปะติดีหูดอแม่ญญ์ปุญญ์วิปัตตนาญญ์ကိုဖြစ်စေတတ်တော့အင်္ဂါအစိပိုင်းကိုခေါ်ပါဗျာ อ่าตุจินตาอ๋อว่าดอกเข็มหมดกันนี่ล่ะเว้ยกูมาเรียกดอกเข็มหมดดอกเข็มหมดมาเปียโหว่าพ่อๆยาด้วยค่ะสู้ว่าดอกเข็มหมดสิเว้ยใช่มั้ยเต็มมาเปียอี้รอเลยเมโกนัมเบอร์กูเว้ยผิดสู้กูซอพื้นปิวว่ะเปียเมโกมาพัดดอกบ่าวเปียบัตตริสุดีมา โอเซยุคคณะณမျိုးလုံးကိုရေးတဲ့အတိညာကိုဖြစ်ပေါ်စေတော့အင်္ဂအင်္ဂအစိပ်ပိုင်းဖြစ်ပါတယ်ဗျာပတ္တိလေးဟာလို့မရပါဘူးဗျာညဉ့်ညွှန်းကြောင်းတရားပဲရှိပါသေးတယ်ဗျာညာမပွင့်နိုင်သေးပါဘူးဗျာပါဠိစကားအရာပတ္တိလေးသည်ပတ္တိရေသည်တန်ပလတ်ဘောဒီပလတ်အင်္ဂဆိုတဲ့အစိပ်ပိုင်းလေးဖြစ်ကွဲထွက်သွားပါတယ်အဲ့ဒီကအစိပ်ပိုင်းလေးကို update မလုပ်ဘူးဆိုလို့ရှိရင်ပတ္တိတန်ဘောစင်ဖြစ်မလာပါဘူးဗျာပတ္တိကိုစိတ်နှပါးစလုံးနေအေးခြင်းဟူသောတန်ကောင်းစွာဘောဒီအတိညာကိုဖြစ်စေသောအင်္ဂအင်္ဂအစိပ်ပိုင်းဆိုပြီး ထပ်ဆင့်ပြီးတော့အပ်ဒိတ်လုပ်ရပါမယ်ဖေဟာပတ္တိလေးဟာစိတ်တသိက်90တည်းကတစ်ခုဖြစ်ပြီးသင်္ခါရဲ့ဖန်ကခန္ဓာပွက်ပြီးထိုသင်္ခါရဲ့ခန္ဓာလေးဟာအနိစ္စတရားဖြစ်ပါတယ်ဗျာအဲ့ဒီအနိစ္စတရားလေးဒီဒုက္ခသစ္စာပါဗျာ အဲ့ဒီဒုက္ခသစ္စာလေးကိုသိတယ်ဆိုလို့ရှိရင်အဋ္ဌညာတစ်ချက်ပွင့်သွားပါတယ်ဗျာအဋ္ဌညာတစ်ချက်ပွင့်အောင်အပြိတ်လုပ်တဲ့ပတ္တိတံပလတ်ဘောဒီပလတ်အင်္ဂါတတွဲလုံးဒီဓမ္မနုပဒနာတတိပဒံအခြေခံသောဝိပဿနာမဂ္ဂသစ္စာဖြစ်ပါတယ်ဗျာပတ္တိဆိုတဲ့ဒုက္ခသစ္စာလေးဒီဖြစ်ပြီးပြတ်သွားပါလားမမြဲသောတရားပါလားဖြစ်ပြီးပြတ်ပါလားအဲ့ဒါလို့ဖြစ်တာပြတ်တာကိုသိနေရင်မြင်နေရ
ยังยังหูดอแม่ยังปุญญาวิปัตตนาญาณสุดเลยติญญาโอ้ก้าวสู่อภิปอดีโซอิงาเสียบันพิบาริพิยาโอ้ยวิปัตตนาญาณโอ้ทับบิชิตูอ๋อไม่เช่นไหนโนวุสุยบ้าจ้าวเลยทรังก็เลยดีสุดเลยปัตติสุดเลยเตียรีดีไม่เมียบาลาไม่พิสุเนี่ยเตียบาลาพิบีเบ็ดเตียบาลาเนสัตเตียบาลาตุดีดูกาเดสาบาลาสุบิยังเป็นลาวาเลยบาลุยังเป็นนาเลยปัตติเย็นน้ำมา ตั้มบลัสบอดี้บลัสเองกันเนี่ยอัปเดตลุยพิจารณาจังพิบาร์เลยพี่อ่ะโอเรียมาพิจารณาเดียวกูเรียนจริงจังจริงจังนั่นลงตัวนี้เนี่ยพิบาร์เลยเตียบาร์พี่อ่ะแค่หน้ากูดีเตียบาร์เลยพี่อ่ะปัจจุบันนี้ดีดูข้าดิสาวาลาดีเลิกกับชูเนราเลยดีตั้มบลัสบอดี้บลัสเองกันสุดเลยเมกะดิสาลีบาร์พี่อ่ะดูข้าเนี่ยเมกะเนี่ยตัวพิชูไลเดสุยตีนีราตมุดียาบาร์พี่อ่ะ โนบาสูเรตมูริอาติสานิมุนิชิบาพิยาจะมาเสียใจยาดูข้าเนี่ยเมกะตัวพิชูไลตมูริอาหาเตบีโรเบกันดียาบาพิยาอาหาดับบันดีเบกุยเบกุยเชตารุตมูริอาติสานิบุตติสานิอาดีอาหาดับบันเบกันดียาบาหูโจจาทาวาเรชุขาดมยานันบีมาชุมาบากาตมูริอาเรมาชินีบีดูข้าเรมาเวลเลนิวาเรพิยา ตมุริยาอุตเชื่อชูได้ตเชื่อในสาวมีบีตเชื่อตมุริยาดีกาตเชื่อดูข้ามาลุ่มยาวบาร์เรพิยาดูข้าก็ตเชื่อลุ่มยาวตัวเรศุยงกูเบตเดงานิโอราอุยาชิบาร์เรพิยาเดงานิโอรามาทาวรานิโอราอุยาอ๋อตัวยาบาเมพิยาเดงานสุเรขยันลิวมาขันซามาขันซายาอุสุยเป็นลูกบีทาวรานิโอราอุยาบาเมเล ตมุริยาตเชื่อดีได้ดูข้ามาลุ่มยาวบียาชิเดตเดงานิโอราลิโก
Tawara niora uyashima pipare pia. Daja, but the disode, Ninu jang de alegu, be deep shiswa petremini ale, Yambu au shumadale, Yasipu yana in my pipare pia. Yambu be shumaka, the Muria baby, Dukaka, Lumyaga, the Tingani orama, Tawara diora uyashia, the mean Yudanyano, Yashi, Budanya Sabia, Hojajaku, the Biroru. อีเสียรอศีลเกลาตามหากนายวะนี่ภิโรทัศน์สิริเตยอศีนิมยาโกพอเปาะเจจจปิปิปิเมจีจีลินเนเนตะเกกูเวติชิยะเดอะตั่วจอกตะบี้รอหาเจซูติสวาภิโยเจซูวาชอกทาอัปปาเรภิยาอะตุตะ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 ต
ดีๆอ่ะเกรดดีเว้ยจ้าพี่อ่าเสียจริงๆครับเสียจริงๆเลยอ่ะเงี้ยเราเนี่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 ยเรา
ตะคุมีเจอัตเตโลยาบามินีคุณชุนีโกเป็นอเปเตสาวกขอบาตะนีปุตโตเมโกโกเกโซกุโซบาเมเปียโอเคบาเมียอีโยสุปาอัญเญอีสิตะตติยาโกปัตติโลขอบาเดเปียไสโลโซไลตานิไสเนตูอัญเญต้วยเนเดสิตะเตลีกาปะปะเมเทปาบาเมเปียโซปัตติลีดีสิตะเตงาเสเทกาตะคุเกตโตจอง ခန္ဓာဖွဲ့တော်သင်္ခါရခန္ဓာရပါရဲ့ဗျာထိုသင်္ခါရခန္ဓာသည်နေစတရားဖြစ်ပါတယ်ဗျာအနေစတရားဖြစ်၍သစ္စာဖြစ်တော်ဒုက္ခသစ္စာဖြစ်ပါတယ်ဗျာတတိလေးသည်ဒုက္ခသစ္စာပါလားဆိုတာကိုသိလိုက်တဲ့အတွက်အတိညာလေးတစ်ချက်ပွဲသွားပါတယ်ဗျာဒီလိုအတိညာတစ်ချက်ပွဲသွားအောင်နောက်ကနေပြီးတော့အတ္တလုံးနေတာကတော့တန်ပလတ်ဘောဒီပလတ်အင်္ဂါဆိုတဲ့အတွဲလိုက်သည်သ ธรรมนุปัตตนาตติปัฏฐานကိုအခြေခံသောဝိပဿနာမေဃတ္တစာလို့ပြောလို့ခေါ်လို့ရပါပြီခင်ဗျာအကျဉ်းအကုန်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ပတ္တိတရားလေးဒီဒုက္ခသစ္စာပါယင်ပတ္တိတရားလေးဒီတရားလေးကိုရှုနေရင်းနဲ့သိသွားပါပါကောလားပိတ္တသတ္တရားပါလားပြည့်တဲ့ပြည့်နေပါပါကောလားလို့မြင်လိုက်တာဒီမေဃတ္တစာပါဗျာဒါကြောင့်သူမေဃတ္တစာတရားကိုပင်ဉာဏ်ဖူဉာဏ်နိဗ္ဗာန်တည်တံအောင် ตวายตองธรรมนุปัตตนาตติปัฏฐานကိုအခြေခံသောวิปัตตนาเมฆတ္တစာဘုခေါ်ဆိုပါဗျာခင်ဗျာဟူယုတိစာစောက်ထားပါတယ်ခင်ဗျာအာသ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 ာ
ဒီလိုရပါမည်နိသစ္စာတရားများကိုပေါ်လွင်စေ၍ဉာဏ်ပွင့်အောင်ဖြည့်ဆို့ပူဇော်ပါပတ္တတိတရားဖြည့်ဆို့ပူဇော်ပါမယ်ရှင်ဖျားပတ္တတိတရားဖြစ်ပေါ်ချိန်၌ပတ္တတိတံဘောဇဉ်ဖြစ်အောင်အပ်တိတ်လုပ်ရပါမည်ဖျားပတ္တတိတရားသည်ဝိပဿနာဉာဏ်ဉာဏ်ကြောင့်တရားဖြစ်လို့ If you leave the pasati, the tranquility of the mind, without observing it, without updating with sen plus, body plus, anka. ပတ္တတိလေးသည်စေတသိက်90တဲ့ကတစ်ခုဖြစ်သောကြောင့်ခန္ဓာဖွဲ့တဲ့အခါသင်္ခါရခန္ဓာဖြစ်ပါလေဒီသင်္ခါရခန္ဓာသည်အနိစ္စတရားဖြစ်လို့ဒုက္ခသစ္စာဖြစ်ပါလေဖျားဒီလိုဒုက္ခသစ္စာကိုသိလိုက်ရခြင်းမှာအတိဉဏ်ပွင့်သွားပါပြီဖျားအတိဉဏ်ပွင့်အောင် ten plus body plus inga ဆိုတဲ့အပိုင်းနဲ့ tap
update lo da ba phya da cha then body then plus body plus inga so de atwe twe lo patana mega tissa phit ni ba de phya patati di dukkha tissa thu patati le pyet twa ba bo la pyet tat do tiya ba lo lu nyin lai tha di mega tissa phit ba de phya दुख तिसा को मेघ तिसा ने शु नि ने अछि मा पे लाइ नै दा गा तमुद्य तिसा ဖြစ်ပါတယ်ဖျာဓမ္မစัจ जा မှာလဲပဟာတမန်တိမေဘိက္ခဝေဘိက္ခဝေယဟန်တုတမုဒ္ဒယတစ္ဆာဤတမုဒ္ဒယတစ္ဆာဒီဟူသောတရားသည်ပဟာတကြာတော်မူခဲ့ပါတယ်ဖျာဒါကြောင့်ပတ္တိလေးကိုရှုလိုက်တဲ့အတွက်တမုဒ္ဒယသိသွားပါတယ်ပတ္တိလေးကိုတစ်ချက်ရှုလို့အနိစ္စတစ်ချက်မြင်နိုင်တမှုရိယတစ်ချက်သေး၍ဒုက္ခတစ်ချက်လွမြောက်လာရပါလေရှင်ဖျာဒီလိုဒုက္ခကလွမြောက်လာရတာကိုပဲတရင်ကနိရောဓလို့ခေါ်ဆိုပါလေတရင်ကနိရောဓမှတစဉ်ထာဝနိရောဓသို့ဆိုက်ရအောင်ကြိုးစားအားထုတ်သွားရပါမည်ဖျာအာမင်ဘုရားရှင်ဖြေပါမယ်ညီမဖျာဒီ26မေခွန်းနံပါတ်1ကိုဖြည့်ဆိုပါမိခင်ဗျာဝိသက်ထဲနဲ့ပါသောဆန်စင်းရှင်သည်ထွက်တဲ့ဘက်သို့ကူးပါသလားထွက်တဲ့ထဲမှပါလာသောဆန်စင်းရှင်သည်ဝိသက်ဘက်ကိုကူးပါသလားထိုသို့တည်အောင်ဖြူနေလေအဘယ်မဲ့ရရှိ၍အဘယ်ထိရောက်ရှိနိုင်ပါသနည်းဖြည့်ဆိုအခွင့်ပြုပါဗျာဝိသက်ထဲတွင်ရှိသောဆန်စင်းရှင်သည်ထွက်တဲ့ဘက်သို့မကူးပါဗျာထွက်တဲ့ထဲဝင်လာသောဆန်စင်းရှင်သည်ဝိသက်ဘက်သို့မကူးပါဗျာဝင်လာသည့်လေရဲ့အင်းနေတဲ့ခံစားမှုဆန်စင်ရှင်လေးထွက်တဲ့ဘက်ကထွက်လာတဲ့နှွေးနေတဲ့ခံစားမှုဆန်စင်ရှင်လေးတွေ့ရပါလိမ့်မယ်ဗျာဝင်လာတဲ့လေရဲ့အင်းမှုလေးဟာထွက်တဲ့စီကိုမကူပါဘူးဗျာဝင်လေအဆုံးမှာချုပ်ပါတယ်ဗျာထွက်လေရဲ့အစကလာတဲ့အနှွေးတဲ့ကလေးဟာလေထွက်လေရဲ့အဆုံးမှာပဲချုပ်ပါတယ်ဗျာဝင်တဲ့ဘက်ကိုမကူပါဘူးခင်ဗျာအေးသဘောလေးကအေးအစကနေအဆုံးမှာချုပ်ပါတယ်ခင်ဗျာအနှွေးသဘောလေးကလည်းအနှွေးအစကနေအနှွေးအဆုံးမှာချုပ်ပါတယ်ခင်ဗျာအဲ့ဒါကိုသိချာရှုမှတ်တဲ့အခါမှာထင်ရှားပါတယ်ခင်ဗျာပညာနဲ့မှတ်တာမဟုတ်ပဲတကယ်လက်တွေ့ပညာနဲ့စီးပြီးရှုရတာပါခင်ဗျာအဲ့လို sensation လေးကိုမြင်လာပြီဆိုရင်ခံစားမှုကဝေဒနာဖြစ်တဲ့အတွက်ဝေဒနာခန္ဓာဖွဲ့ပြီးဝေဒနာ అను ပတ္တနာတတိပဒအခြေခံသောဝိပဿနာမဂ္ဂသစ္စာနဲ့ရှုရတယ်ဗျာအေးနေတဲ့နှွေးအေးနေတဲ့နှွေးနေတဲ့ဆန်စင်းချင်းလေးချုပ်သွားတာမြင်တာဖြစ်တဲ့အတွက်အနိစ္စမြင်ပြီးဝိပဿနာတမဲ့ရပါတယ်ဗျာအဲ့ဒီတိုင်းရှုသွားလိုက်လို့ရှိရင်အနိစ္စတစ်ချက်မြင်တိုင်းဝိပဿနာတမဲ့ရနေပါတယ်ဗျာအဲ့ဒီဝိပဿနာတမဲ့တွေရပြီဆိုရင်ဝိပဿနာမေကအနေနဲ့အရိယမေတ္တိရရှိသွားနိုင်တယ်လို့သိရပါတယ်ခင်ဗျာအာတုပါတုဲခင်စုအဲဒါလေးဇာလေးဖြစ်မယ်ဇာလေးပြီးမှခင်စုရေတော့ဇာလေးဘုံတပီတော့ဒေးဝနေစက်ကမေကနံပါတ်1ကိုဖြည့်ဆို့ခွင့်ပြုပါခင်ဗျာအဲ့ရထားချိန်မှာဘယ်လိုထလာဖြစ်တယ်လဲဘယ်လိုတတိထားယူထားရမလဲအခေခါအားလို့ကြာအင်္ဂလိပ်ညမှာနှစ်ပါးသာဖြည့်ဖြည့်စုပူဇော်ပါဗျာအဖြေကတော့အဲ့ရထားရနဲ့တပြိုင်နဲ့ကိုဒီကုသိုလ်စိတ်နဲ့ပဲထားဖြစ်လိုက်သလားအကုသိုလ်စိတ်အတွင်းနဲ့ပဲထားဖြစ်လိုက်သလားကိုအဲ့ရထားတိုင်းကိုစိတ်ကိုပြင်စစ်ပါ You should always observe your mind mindfully every morning whether you wake up with meditorious thought or demeditorious thoughtမနောဒုစရိုက်သုံးပါးဖြစ်သောအဘိဇ္ဇာသူများပစ္စည်းကိုအတိအာဓမယူလိုခြင်းရာဘာရသူများကိုသူများအပေါ်မှာတည်တည်ပျက်စီးစေခြင်းသူတစ်ပါး၏အကျိုးစီးပွားကိုပျက်စီးစေခြင်းမိစ္ဆာဒိဋ္ဌိဘယ်ဘာသာရေးဘယ်ဖျားသခင်ရဲ့အဆုံးမကိုမှမနာခံဘဲနဲ့ကိုလုံးချင်အောင်လုပ်နေခြင်းနဲ့အိယာထားမိပြီဆိုရင်အိယာထားကလေးကထိုသူ၏တဏ္ဍမှာအကုသိုလ်ဇောတွေကြီးဖြစ်ပြီးဒုစရိုက်မြောက်သွားပြီဆိုရင်တွားရလမ်းကြောင်းကတစ်ချောင်းနဲ့ပါဗျာဒီဘဝမှာအခြားကုသိုလ်တွေကထောက်ပံ့မှုရှိနေပေမဲ့လေသေခံဤဒုတိယကပ်နေတဲ့ဘဝမှာတော့သူဒီကောင်းမှုလားလားမရှိပါဘူးခင်ဗျာ When you make it with this meditatorious thought your life is valueless အဲ့ရထားတဲ့အချိန်မှာကုသိုလ်ကောင်းမှုရော
ကုသိုလ်ကောင်းမှုသောဖြစ်တဲ့မဇောပူဇော်ရီနဲ့ထနိုင်မှုကျေးဇူးတော်ရှင်သစ္စာမြတ်တော်ရဆရာတော်အရှင်ကေလာတမဟာကဏယောမဥဆောင်လံပြပေးနေပါရဲ့ဖျာကိုဟာကိုဆိုရင်ကုသိုလ်ကောင်းမှုစိတ်ဖြစ်ဖို့ခက်ခဲပါလိမ့်မယ်ဖျာစေနာမေတ္တာကင်းမှာကြီးမာသောဘုံဘုံကဲ့သို့သောကလျာဏမိတ်တာနဲ့ပူးပေါင်းမိတဲ့အခါမှာတပည့်တော်ရူဟာတရားရည်နာမယ်ဆရာတော်ဖို့ချတဲ့ဓမ္မလက်ချာတွေကိုနာယူပြ
You need to update your mind as soon as you wake up. You should always observe your mind mindfully, whether you wake up demeritorious thought or meritorious thought. We are shouting at the Niyama Bisomatia.
To think that I can up, Chiton, but the dean lady, Pieta, the Boshi daughter, and Nisa dia, whom ye are by me, to Nisa dia lady, Doka the Sava Vipia, to get the Pathetic lady, Pitchin, Pitchin, the Boshi daughter, Doka the Sava, who think like Dane, Dinian, Quinava Vipia, to the Dinian, Winsy, and Pathetic Hudon, you knew John Dialego, then bless, body bless, Inga Hudo, the dwell on him, Pitty, the man who got the Nago, a chicken, though, we got the Namagatis. ဆာဖြင့်အပ်ဒိတ်လုပ်ထားပါသည်ဖျာထို့ကြောင့်ပတ္တတိမနေ၍သစ္စာတရားများပေါ်ဝင်စေရန်မှာပတ္တတိသည်ဒုက္ခသစ္စာပတ္တတိနေပြတ်သွားတာကိုမြင်လိုက်တာသည်မဂ္ဂသစ္စာဟု၍သစ္စာပေါ်လာပြီးဉာဏ်ပွင့်သွားပါမည်ဖျာတံပလတ်ဘောဓိပလတ်အင်္ဂါသည်မဂ္ဂသစ္စာဒုက္ခသစ္စာကိုမဂ္ဂသစ္စာကရှုနေခြင်းတွင်သိနေတာကတမှုတရားသစ္စာပါဖျာလောဘဒေါသမောဟဝင်ဝင်မရှိ၍တမှုတရားသစ္စာကိုအပယ်ခံတရား
တချက်ချုပ်တိုင်းတချက်ဒုက္ခကနေလွတ်မြောက်လာ၍တတင်းကနေရောဓာတို့ရောက်ပါရဲ့ဗျာတတင်းကနေရောဓာများဆက်၍ရှင်လာပါမှထာဝရနေရောဓာတို့ဆက်ရောက်ပါမည်ဗျာဤဒီမှာပတ္တတိဟူသောမိပတ္တနာဉာဏ်ဉာဏ်ကြောင့်တရားမှအပ်တိတ်လုပ်ပြီးသစ္စာတရားများပေါ်လာ၍ဉာဏ်ပွင့်လာပြီးတတင်းကနေရောဓာမှထာဝရနေရောဓာတို့ဆက်ရောက်ပေါ်အစဉ်စဉ်ဖြစ်ပါသည်ဗျာတပည့်တော်ယုသေစာလျှောက်ထားပါသည်ဘုံဗျာ ဖြစ်ပါစေတာ အလုံးစုံများစွာ ဘုရားနာဘာခြံသာပြီးလျင်ဘုရားနာဘာ တကူ80ပတ်များတကူ80ပတ်များရရှိနိုင်ကြပါစေကုန်သတည်းရရှိနိုင်ကြပါစေကုန်သတည်းရရှိနိုင်ကြပါစေကုန်သတည်းမြတ်ရှိသည်တော်မြတ်ရှိသည်တော်ဘုံဘိမ့်မှန်ဘုံဘိမ့်မှန်အထူးများအထူးများ
Yashi Nanja Bazi Gondadi. Yashi Nanja Bazi Gondadi. Yashi Dedo. Yashi Dedo. Daya Tu Diam Yam Ya. Daya Tu Diam Yam Ya. Yashi Nanja Bazi Gondadi. Yashi Nanja Bazi Gondadi. Do. Do. ဒါတော့ရပါတော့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 
ဟဲ့ဒီနေ့တာဤပထမနိုင်မှာတရားသွေးတမ်းများခန္ဓာကိုယ်ရဲ့ဆင့်လက်ပတ်စေသောကြောင့်ဓမ္မဝိရခတိဓမ္မစာရိဟုသောတရားစကားတော်နှင့်အညီတရားတော်ဤသောရှောမှုခံရရှိနိုင်ကြပြီလျင်ဒီနေ့တာတွင်မှာတွေ့ကြုံလာမဲ့အခက်အခဲအကြက်တဲမှန်သမျှကိုယ်တကူတက်တာစွာကြော်လွှမ်းနိုင်ကြသည်ဖြစ်၍တိန့်ထေကြီးများပေါက်သလိုရှိသူကြီးများကောက်ရသလိုစိတ်ကြံမှရင်ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံ၍လူကျင်စန္
ဘုရားရှင်ကိုယ်တော်ကြာသနံစီလံလေးတထုသုံးချိန်ရွတ်ဆိုတာခန္ဓာပြီးဆုံးကြောင်းကျင်ညာခြင်းဖြစ်ပါဘုရား ဘုရားသာသနာ့ကျေးဇူးတော်ကြာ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 သာသန
Live shi ma na. Live shi. Jamaa. Jamaa.